my goodness! Oh my goodness! Wow, I chose be, I chose be. YouTube ma a on mean so YouTube I chose be ya. Do ye I do ye Cristiano Ronaldo ye my sa CR7 guy you wait I dare gua. Wow, CR7 guy ya to do my dare no. Ah, I jaware gua. Nga le Cristiano Ronaldo ye big fan diao be. Da mae dilo myo Cristiano Ronaldo ye my sa guy you win nai bo so long wa ma phin nai gua. Ai guy ya to do see ji ya le.I chose to be on a little bit of a job. But I chose to be with Cristiano Ronaldo, CR7 guy, a PMA, the Kalao, Sequin, I go, Debio Babigua, hoping I can't do it. I chose to be go, Pina Biame, I chose to be a YouTuber, the child YouTuber, you never do when eh, and a dame a pine, the Dolego, Yizia, on a YouTuber, eh, Eddie Dong, I chose to be go, below Pina Bimele, so dog, a cool I chose to be with Harry, Renato, yes, see a seven guy go, I chose to be see an ecopio, to a Pina Biame, hey, alas, we know the Dolego, Yizia, come away, ha ha ha. Okay, I chose to be, I miss you, love, you know, Nada, I chose to be.Yeah, see ya seven guy go cool I mean so I chose to be below me up him and I am teaching a big one you go to yeah see ya seven guy piao to allo who can allo so be a YouTube my line remar a deja vu ha ha I chose to be a reaction a teaching a big one get your name java I go honey you know I mean yeah I chose to be be my name so I'm a deal honey I can't draw you go and a cool and I have phone nigga you join it to check you I mean I chose to be be my name so Tima you do my I chose to be live stream when you have a goBut that didn't work. Oh, that I don't know. Can't you ask us? I win a mama. Wow, how did who I chose be young? I don't can't you ask us? I win my to the engine in a party boy chin bunny. I'll nice when you are. Hope you okay. I chose being I miss you. Love you. I chose be a CR7 guy. You talk cool. I jam a qua. Let's go. Oh, my. Oh, I love it. You hold on to you. You need to check to watch you. My I chose be love it. You.哦好了对喏哦好对啊他 I chose be 呗哇哇哦 I chose be 啊别嘛这道理我错了呗哇 Oh my god 要我也不拉也这道道理哇牛牛 I chose be 为他的 CR7 改也别改了哈哈 I 改了没丢牛牛这些老多起来帮我们哦好对啊对嘛他 I chose be 为他的 CR7 也买啥改别哇对嘛不都给来的对嘛 Cristiano Ronaldo 也帮一年哇好对的改别别老的哇懂啊I chose be 的 CR7 改用啊不如可以搞我们嘞，啊，地带酷鲁了，什么别挂地嘛闹嘛，十个月的游戏，你懂啊？I chose be 个一个酷酷一段啊，不鲁鲁啊么嘞，不鲁鲁好平啊，这样做一挂。I chose be, I chose be, 没啊 ，I chose be 没啦。A 挂。I chose be 八六来个。I chose be 今朝啊，看咩也别烦麻烦，今朝看咩也有就啊 ，video 里个明年级别代表，那比到今朝困难我个，看咩有就嘛，等他的 video 最流利 ，I video 嘛看咩，人家都也阿妈是 CR7 加油，未来的 video 里好点么啦？哎，好大包挂啊，人家都也阿妈是加油，未来的里的地方嘛，你期待。哦，好的好的，哎哎，加油！别啊，哇 ，I chose be 啊，今朝的各位阿家咪话别啊，今朝嘞 CR7 人呢都也别烦掉，别别，咱们第六秒加油呢，不是话龙啊，今朝就是我们平南屋里边，嘿嘿。哦，一把关好吧，第六人都也买啥加油歌啊？第个宝宝嘛，为了帮阿家不他妈送买的歌，哈哈哈哈。哇哦，这个啦 ，I chose be， 哇哦，阿家话别啊，他呢 ，I chose be， 个咩物人呢都啊最近录的别。啊，不咯，我人呢都啊最近咯，哈啦。哦，好这边，人呢都啊，他们呢最近咯，好些哪里嘛少年边。哎呀，没得给表了，没我小表呢，阿们啦。啊，不要的，得给表了吧，表，真咯，小表在哪边？好好些哪里嘛，人呢都啊，他们呢最近咯嘞，哎嘛少年，没有无所谓，他们真咯拿过来开边。哎呀，没对呀，那没我小表呢，没跑呢。啊，哎，就是边，真咯，他们有小表在哪边？他们没有无所谓，真咯拿过来开边。哈哈哈，好比啊 ，I chose be 个，人人都话都个少年手表啊，零表表来比，阿拉所以啊，都个好些哪里有名可比哦，都爱嘛少年咯啊，都也CR7加一个酷啊美瓜，嘿嘿嘿嘿嘿，这个啦啦 ，I chose be 今朝拿个来看，我嘛好些哪里嘛，看下哦，人人都话少年表，别讲那个。
ငါအဲ့ကောင်ပြောတာကိုယုံလိုက်ရမလားအဲ့ကောင်ပြောတာတော့ငါကို CR7 Cristiano Ronaldo ငါနဲ့တွေ့ချင်လို့စောင့်နေလို့တဲ့ဟိုရောဟုတ်ပါမလားကွာကဲကွာဘာဖြစ်ဖြစ်သူပြောတဲ့အတိုင်းသွားကြည့်ကြပါဦးမဟုတ်လို့ကတော့အဲ့ကောင်ကိုငါရဲ့ဒီလက်ကကင်ထားတဲ့ဂန်းနဲ့ပြတ်တက်ပြင်မယ်ဘောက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 ်အာငါလိုမျိုးအိုင်ရှိုးစပီကိုလည်းရဲ့လည်းကြည့်ပေါ့ကွာဒါမှလဲကွာခရစ်စတီယာနိုရိုနယ်ဒိုကဟမ်ပိုကောင်ပြောရကတော့ငါကို CR7 ကဒီနားလေးမှာစောင့်နေလို့ပြောရပဲအခုဘယ်မှာလဲကွာရှိလဲမရှိပါလားနေပေါင်းခုနကောင်ကဘယ်ရောက်သွားလဲကွာဒါမှမဟုတ်ငါဂျင်းထဲခံလိုက်ရလားဒီကောင်ဘယ်ရောက်သွားလဲကွာမဟုတ်မှလည်းငါ့ကိုဒီကောင်လိန်သွားတာထင်တယ်ကွာကွာငါ့ကိုဂျင်းထဲသွားတယ်ကောင်တိမ်မဲတာပြေးတာလားဆဲပြောင်းမဲဘယ်မှာလဲပြောစမ်းရအောင်ခုချက်ချင်းထွက်ခဲ့စမ်းငါ့ကိုဂျင်းထဲတဲ့ကောင်ဟမ်မင်းပြောတော့ငါ့ကို CR7 ကဒီနားလေးမှာတွေ့ချင်လို့စောင့်နေရဆိုအဲ့ရအောင်ခုဘယ်မှာလဲရအောင်ဘယ်မှာလဲရနေတူကကွာရအောင်မင်းပုံးမနေနဲ့တော့မင်းခုချက်ချင်းထွက်ခဲ့စမ်းရအောင်မင်းဒီမှာပုံးနေဆိုငါတိရဲ့ဟာဟိုမှာဟိုမှာအိုင်ယိုစပီအိုင်ယိုစပီငါ့ကိုခုဒေါ်ရီထွက်နေလောက်ပြီကွာဒီကောင်တော်တော်အားရကောင်ပဲကွာငါပြောတာရှုံနေတယ်ငါအိုင်ယိုစပီကိုခရစ်စတီယာနိုရိုနယ်ဒိုကသူနဲ့တွေ့ကျင်တယ်ဆိုပြီးတော့ငါဂျင်းထည့်လိုက်တာအခုငါ့ကိုတော်တော်လေးကိုဒေါ်ရီထွက်နေလောက်ပြီကွာဘာဖြစ်ကွာဒါအခွင့်ကောင်းမယ်ကွာသူငါ့ကိုလိုက်ရှာနေတော့သူ့ရဲ့အမိုင်စား CR7 ကားကိုအမြန်ဆုံးတွားခိုးလိုက်ကြဆိုကွာ Let's go Let's go ဒီမှာ security တော့ရှိရကွာငါဒီ security ကိုငါဘယ်လိုလုပ်ရင်ကောင်းမလဲဒီတိုင်းဂန်းနဲ့ပြစ်တက်ရင်ကောင်းမလားအဖြုံမဖြုံဂန်းနဲ့ပြစ်တက်ရင်တော့ငါထောင်ချသွားနိုင်နေကွာဟုတ်ပြီငါအကျဉ်းရသွားပြီကွာအဲ့မင်းကဘယ်သူလဲကွာအဲကျွန်တော်ကI show speed ရဲ့တငယ်ချင်းပါဗျာမင်းက I show speed ရဲ့တငယ်ချင်းဟုတ်လို့လားကွာငါမျိုးတခါမှမတွေ့ဘူးပါဦးအဲဟုတ်ပါလေဗျာကျွန်တော်က I show speed ရဲ့ငယ်တငယ်ချင်းပါအဲအခု I show speed ကသူ့ရဲ့ဒီ CR7 ကားလေးကိုဟိုဟိုနားလေးကိုယူလာခဲ့ပေးလို့ပြောလို့ကျွန်တော်လာယူလာပါဗျာဟောရောပြောပြီဟုတ်ကဲ့ပါခင်ဗျာဝေါ I show speed ရဲ့ဒီမှာ CR7 ကားကြီးကတော်တော်မိုက်တာပဲကွာခုချိန်လောက်ဆိုရင် I show speed ငါ့ကိုလိုက်ရှာနေတော့ပြီကွာကဲပြောနေရကြပါရဲ့ကွာ I show speed မသိခင်အမြန်ဆုံးသူ့ရဲ့ CR7 ကားကိုခိုးပြီးထွက်ပြေးလိုက်ကြဆိုကွာ I show speed ရေ thank you ပါကွာ let's go ဘေးကို let's go နောက်ဆုံးတော့ ngai I show speed ရဲ့အမိုင်စား CR7 Ronaldo ရဲ့ကားကြီးကိုခိုးနိုင်ခဲ့ပြီကွာဟူးဟူးဟူးယုံရေးကားကြီးကတော်တော်မိုက်တာပဲကွာဒီကားကြီးကိုမနေ့ကမှ I show speed ဝယ်ထားတာကွာငါ YouTube မှာအဲ့ဗီဒီယိုကြည့်လိုက်သေးတယ်အဟဟအခုတော့ I show speed ရဲ့အသစ်ဆက်ဆက်ဝယ်ထားတဲ့ CR7 ကားကြီးကိုငါမောင်းနေရပြီကွာငါလုံးဝမယုံကြည်တော့ဟိုကြီးခုချင်းလောက်ဆိုရင် I show speed တော်တော်လေးကိုဒေါ်တာကြီးထွက်ပြီးတော့ငါ့ကိုလိုက်ရှာနေလောက်ပြီကွာ I show speed ကိုဒီလိုဆုံးမပေးရတယ်ကွာမနိုင်ပြောရရင်တော့ငါလည်း I show speed ရဲ့ big fan တစ်ယောက်ပဲကွာငါအမြဲတမ်း YouTube မှာသူ့ရဲ့ဗီဒီယိုတွေကိုနေတိုင်းကြည့်ပစ်တယ်သူကတကယ်ကိုရည်စရာကောင်းတဲ့ YouTube ပါပဲကဲကွာဘာဖြစ်ကွာအခုတော့ I show speed ဝယ်ထားတဲ့ CR7 ကားကိုရသွားပြီဆိုတော့ဒီ CR7 ကားကြီးကိုငါရောင်းစားပြင်ကောင်းမလားအဲငါရောင်းစားပြလိုက်မယ်ဆိုရင်တော့ငါပတ်စံတွေအများကြီးရမှာတော့တေးကြပေမဲ့အဲတော်ဝိုင်းကွာမရောင်းစားပြတော့ငါက I show speed ရဲ့ big fan တစ်ယောက်ဖြစ်တယ်လို့ Ronaldo ရဲ့ big fan တစ်ယောက်လည်းဖြစ်တယ်ကွာအဲ့တော့ငါဒီကားကြီးကိုအမတ်တရားအနေနဲ့ငါတင်ထားမယ်ကွာကဲကြော်ဒီကားကြီးကိုအိမ်ကိုသွားထားလိုက်ကြဆို Let's go Meanwhile ကွာဒီကောင်ကွာဘယ်ဟိုရောက်သွားလဲကွာကွာငါ့ကိုဂျင်းထည့်သွားတဲ့ကောင်မေးအေးပေးလေထွေမဲ့တာပြေးတာမင်းငါလက်ကပြေးလို့လွတ်လိုက်မြန်မြန်မင်းထင်နေလားကွာဟာထားလိုက်ပါတော့ကွာအာဒီနေ့ဂျင်းထည့်ခံလိုက်ရပြီငါလုံးဝမကျေနပ်ဘူးကွာအာနေပေါင်းကွာငါတငယ်ချင်းနေရောငါတငယ်ချင်းနေဘယ်ရောက်သွားလဲကွာဒီနားလေးမှာခုနကနေရငါရဲ့တငယ်ချင်းနေရောဟာနေပေါင်းကွာဟာဒီတီးကငါရဲ့ CR7 ကားရောဘယ်ရောက်သွားလဲကွာဟာနေပေါင်းဟဲ့တော့ဟဲ့တော့ဒီဒီနားလေးကငါရဲ့ CR7 ကားကြီးရောမေဘယ်ဘယ်ရောက်သွားလဲကွာအဲစစရခုနကစရရဲ့ငယ်ချင်းတယောက်ကယူသွားတယ်ဗျာဘယ်ဘယ်ဘယ်လို့ငါရဲ့ငယ်ချင်းဟာလားဟုတ်ပြီဗျာအဲသူပြောရတော့စရကအဲစရရဲ့ကားကိုစရစီယူလာခဲ့လို့ပြောလို့အဲသူယူသွားပြီရတယ်ဟာဘယ်ဘယ်ရတာအဲ့ဒါငါရဲ့ငယ်ချင်းမဟုတ်ဘူးကွာမဟုတ်မှလို့ခုနငါ့ကိုဂျင်းထည့်သွားတဲ့ကောင်ထင်တယ်ကွာအဲ့ဒါငါရဲ့ငယ်ချင်းမဟုတ်ဘူးကွာအဲ့ဒါငါ့ကိုခုနကဂျင်းထည့်သွားတဲ့ကောင်ကွာဟာဟုတ်လောက်တယ်ကွာဘယ်ဘယ်လို့ကွာငါကဟိုရှိမှာရနေတူကငါ့ကိုတွေ့ချင်နေဆိုပြီးတော့အများခေါ်ပြီးတော့ဒီကောင်ငါရဲ့ဒီ CR7 ကားကိုခိုးကြတာကွာ
กว่าดิโกยไอเดียတော့တော်တော်မိုက်တယ်ဟာဘယ်လိုမျိုးတွေ့မိတာပြတာမင်းငါရဲ့ကားကိုခိုးနိုင်ပြီမဲ့မင်းငါရဲ့လက်ကပြေးလို့လွတ်လိုက်မယ်များထင်နေလားကွာတွေ့မိတာပြတာမင်းကောင်ကမတွေ့တွေ့အောင်ရှာပြီးရောမျိုးတက်ပြင်မယ်ကွာငါလိုမျိုး I show speed ကိုမင်းအားများရရဆဆောက်ကွာဟုတ်တရတတတရတတတတတတဟေဟေဟေကဲ I show speed ရဲ့အမိုင်စာ CN 7ကားရောငါခိုးနိုင်ခဲ့ပြီကွာI show speed ငါကောင်းကောင်းကြီးပညာပေးခဲ့ပြီကွာခုချိန်လောက်ဆိုရင် I show speed ငါ့ကိုတော်တော်လေးကိုစိတ်တုံနေမှာသိကြပဲကွာဟုတ်ပြီအဲ့ဒီတော့ခု I show speed ဘာကြီးလုံနေလဲဆိုတာ YouTube ကြည့်လိုက်ပါအောင်ပဲကွာခုချိန်လောက်ဆိုရင်ငါအထင်တော့ I show speed YouTube မှာ live stream လွှင့်ပြီးတော့သူဝယ်ထားရဲ့ CR7 ရဲ့အမိုင်စာကားကြီးခိုးခံလိုက်ရဲ့အကြောင်းကိုသူ့ရဲ့ fan တွေကိုပြောနေလောက်ပြီကွာဟာ chat is that real ဟုတ်ပြီကွာ YouTube ကိုတော့ကြည့်လိုက်ပါအောင်ပဲကွာဘယ် I show speed ခင်ဗျားအတူဝယ်ထားရဲ့ Renato ရဲ့ CR7 ကားလေးကိုနည်းနည်းလောက်မေးဆက်ပြီးအောင်ဗျာအာဒီ CR7 ကားလေးလားဒါကငါရဲ့ဒုတိယမြောက် CR7 ကားလေးပေါ့ပထမကားလေးကတော့အခိုးခံလိုက်ရတယ်ကွာဘလို့ခင်ဗျားရဲ့ပထမဆုံး CR7 ကားခိုးခံလိုက်ရတယ်ဟာလားဘလို့ဖြစ်တာလဲဗျာအေးဟုတ်တယ်ကွာငါရဲ့ပထမဆုံးအတက်ဝယ်ထားတဲ့ CR7 ကားလေးကတခိုးခိုးခံလိုက်ရတယ်ကွာဘလို့ခိုးခံရလဲဆိုတော့ငါကမ်းခြေမှာပါတီပွဲကျင်းပနေတော့ငါကိုအဲ့တခိုးကဂျင်းထည့်ပြီးတော့ငါရဲ့ CR7 ကားခိုးသွားတာကွာစိတ်မပူပါနဲ့ကွာအဲ့တခိုးငါလက်ကလွတ်လိုက်မယ်လို့တော့မင်းတို့ကောင်နေမထင်နိုင်နဲ့ကွာတကယ်လို့မင်းတို့ကောင်နေအဲ့ငါရဲ့ကားကိုခိုးတဲ့တခိုးကိုတွေ့အောင်ရှာနိုင်ခဲ့မယ်ဆိုရင်တော့မင်းတို့ကောင်တွေဒေါ်လာ1 million ပေးရချင်းမြင်မယ်ကွာဟုတ်ဟုတ်ဟုတ်ကဲ့ပါငါကောင်ခိုးသွားတဲ့တခိုးကိုခုငါပြောလိုက်မယ်နော်မင်းဘလောက်ပဲပုံပုံမင်းဘယ်မှာရှိလဲဆိုတော့ငါသိတယ်ကွာမင်းငါရဲ့ I show speed လက်ထဲကနေတော့လုံးဝပြေးလို့လွတ်လိုက်မယ်လို့လုံးဝမထင်နိုင်နဲ့ကွာWow, I show speed ah. Ha, now that Renato ya my Sasia 7 guy, the see o we we like that wa. Wow, here we I show speed totally le ko chan da la ba kwa. Nga khuna le ya ma I show speed ye my Sasia 7 guy yo kho da le kwa. Aku tu wa now that my Sasia 7 guy now that the see o thap we like da kwa. Ha, ba le kwa. Totally le ko pasan ni shi ni ya la. Da ma mo Renato ye big fan ti ao mulo la ma ti kwa. He, ba le phi phi kwa. Tu CR 7 guy yo now that the see ထက်ဝယ်မှာတော့လေငါလဲနောက်တက်တကထက်ခိုးရပေါ့ဟုတ်တယ်မလား I just be ဘာဖြစ်ဖြစ်ကွာမင်းငါကျေးဇူးတင်မိရဲ့ကွာဘာလို့လဲဆိုတော့မင်းကနောက်ထက်ငါကို CR7 ကာကြီးခိုးရအောင်လို့မင်းကလှုပ်နေရပဲကွာအဲဒါမှမဟုတ်ဒီကောင်ငါကိုတက်တက်မဲ့များခေါ်ခြင်းလို့အဲ့ဒါကြောင့်မလို့ CR7 ရဲ့နောက်ထက်ကအစ်စ်တစည်းကိုဝယ်လိုက်တာလားဟုတ်လောက်တယ်ကွာအဲသူကသူဒီလိုမျိုး CR7 ကအစ်စ်တစည်းဝယ်လိုက်မယ်ဆိုရင်ငါကသူ့စီကိုလာပြီးတော့ခိုးမယ်ဆိုတာသူကြိုသိနေလို့အဲ့ဒါကြောင့်မို့ငါကိုတက်တက်မဲ့ဝင်စင်းနေရလားမသိဘူးဟုတ်လောက်တယ်ကွာဟုတ်ပြီအဲ့ဒီတော့ငါဒီတစ်ခေါက်တော့ I show speed ရဲ့ကားကြီးကိုခိုးဖို့အတွက်ငါနီလန်လိုက်ရှာမှဖြစ်မယ်ကွာအဲပထမတစ်ခေါက်ကလို့ဒီအတိုင်း I show speed ကိုရင်းထည့်လို့တော့ရလိမ့်မယ်လို့မထင်တော့ဘူးကွာဘာဖြစ်ဖြစ်လို့လဲဆိုတော့ I show speed ကနည်းနည်းလေးလဲတယ်နော်အဲ့တော့ငါ I show speed ကို short တလုံးတော့မရအောင်ဟုတ်ပြီအကျန်ရပြီကွာငါဒီတစ်ခေါက်အဲ I show speed ရဲ့ကားကိုခိုးရင်ငါဒီဝစ်စုံတွေတော့ဝစ်လို့မရဘူးကွာဘာလို့လဲဆိုတော့ I show speed ငါ့ကိုအမှတ်မိနေတော့မှာအဲ့တော့ငါအင်ဂျီဝစ်စာတွေအဲစပင်ကာလာတွေချိန်ပြီးမှာပဲဒီတစ်ခေါက်ထပ်ပြီးတော့ခိုးလိုက်ကြဆိုကွာမပြောနေရကြပါရဲ့ကွာဝစ်စာတော့လဲလိုက်တဲ့ဆိုကွာ Let's go A few moments later တရတာဟဲ့ဟဲ့ဒီဇိုင်းကာလာအနေထားတော့လုံးဝကိုမိုက်သွားပြီကွာဟဲ့ဟဲ့အဲငါရဲ့ဒီဇိုင်းကာလာအနေထားပြောင်းလိုက်ပြီဆိုတော့ I show speed ငါ့ကိုမမတ်မိလောက်တော့ပါဘူးဟုတ်တယ်မလားဟဲ့ဟဲ့ Let's go ကဲအဲ့ဒီတော့ I show speed ရဲ့နောက်ထပ်အစ်စ်ဝယ်ထားတဲ့ CR7 အမိုင်စာကားကိုတွားပြီးခိုးလိုက်ကြစို့ကွာ Let's go ဟိုးရှင်မတွေ့ဟိုးရှင် I show speed ပဲဖြစ်တော့စေကွာကျွန်တော်ကြည့်ရမယ်ဟုတ်တယ်ကွာအဲ့ဒါ I show speed ပဲဝါဟိုမှာဟိုမှာ I show speed အစ်စ်ဝယ်လိုက်တဲ့နောက်ထပ် CR7 ကားကြီးပဲကွာယောတော်လေးကိုမိုက်တယ်ကွာအဲ I show speed I show speed ကျွန်တော် I show speed ရဲ့ perfect မှာဗျဟမ်ဖျောက်ဖျောက်မင်းငါရဲ့ကားကိုခိုးကြတယ်ကောင်းမလားဟဲ့အဲမမောပါဘူးဗျခင်ဗျာဘာကြီးပြောနေလဲကျွန်တော်နားမလည်ဘူးဗျဟုတ်တယ်ရောက်မင်းငါရဲ့ CR7 ကားကိုခိုးကြတယ်ဟုတ်တယ်မလားရောက်မင်းငါ့ကိုအမှန်တိုင်းပြောစမ်းအဘေးရတာဗျကျွန်တော်မောပါဘူးဗျကျွန်တော်အသေးချာကြည့်ပါဦးခင်ဗျာကားကိုခိုးကြတဲ့လူနဲ့လူရောသူရဲ့လားဒီမှာသပင်ရောအဲ့ဒီရဝက်ဆိုက်ရောတစ်ချက်လောက်စဉ်းစားပါအောင်ဗျအဲအေးဟုတ်တယ်ကွာအဲ့ဒါတော့ဟုတ်တယ်ကွာအဲပထမတစ်ကောက်တုန်းကငါရဲ့ကားကိုခိုးသွားတဲ့ကောင်ရဲ့သပင်ကအလေခွဲတော့နောက်ပြီးသူ့ရဲ့
အဝယ်စားကလည်းအယောင်ကလည်းအနဲ့ယောင်ဆိုတော့အော်ယောအော်လို့ပါကွာ sorry sorry ငါလူမတော်လို့ကွာငါမင်းကိုငါရဲ့ကားရဲ့ခိုးစော်ရဲ့ကောင်းနဲ့မတော်လို့ကွာဒါမဲ့မင်းနဲ့ရောရုပ်ချင်းရတော့နည်းနည်းစင်နေအော်ဟုတ်တာပေါ့ I chose me ကလည်းဒီကပါမမကျွန်တော်နဲ့ရုပ်ချင်းစင်တဲ့လူတွေအများကြီးပဲဗျာဟိုဒါနဲ့ I chose me oh I chose me ရဲ့နောက်ကအဲ့ဒါ CR7 ကားကြီးမလားเออเดี๋ยวกว่าตางาอะเดวไล่ได้เสีย7ก้ายนี่ปฐมก้ายอ่ะတော့งาอโคขันได้อ่ะโหกว่าอ๋อฮะล่ะอ๋อไอ้โลอโคขันได้ตัวใส่ไม่ก้าวมุเปียกว่าเบ้ตะคั่วอ่ะเนี่ยง่ายไอดอลไอโชสปีเนี่ยเสีย7ก้ายโคจ๋าเลยกว่าเออดีกองเนาะตุ่ยเนาะกว่าไอ้ตะคั่วงากองๆซ้อมมาไปอ่ะมั้ยไอโชสปีบ่มาใส่หมูบูเลยเนาะตะเกลโลจนไอโชสปีเนี่ยเสีย7ก้ายโคจ๋าเลยกองอ๋อดาจนตุ่ยโลอ่ะจนกองๆไอโชสปีเนี่ยอสาซ้อมมาไปได้มั้ยละซ้าเปลี่ยนฉีไปได้มั้ยอ๋อပါကွာဟုတ်ပါဟုတ်ပါဒါနဲ့ပါလဲကွာမင်းကဒီကိုဘာလာလောက်တာလဲအာဘာလာလောက်ရတယ်မလဲဗျာကျွန်တော်က iShowSP ရဲ့ big fan လေးဗျာအဲကျွန်တော်ခုနက YouTube မှာအကြီးတော့ iShowSP ကအဲ live stream လင်းပြီးတော့ဒီမှာ iShowSP ရဲ့တငယ်ချင်းနေနေဒီမှာကားပါတီချင်းမနေလို့အဲအကြောင်းကျွန်တော်မြင်လို့ iShowSP နဲ့လာတွေ့တာဗျာအော်အေးပါဟုတ်ပါပြီကွာဝေါ် iShowSP ရေ iShowSP ရဲ့ CR7 ကရေတော်တော်မိုက်တာပဲနော်အဲကျွန်တော်က iShowSP ရဲ့ big fan တယောက်ဖြစ်တယ်လို့ကျွန်တော်က Renato ရဲ့ big fan တယောက်ဗျာကျွန်တော်ငဲငယ်ကလေးတည်းက Renato လို့ဖြစ်ချင်တာဗျာနောက်ပြီး iShowSP လို့လေအောင်မြင်ကြတဲ့ YouTuber ကြီးဖြစ်နေတာဗျာတကယ်လို့ဒါကျွန်တော်ဒီအခု iShowSP အသစ်ဝယ်ထားတဲ့ဒီ CR7 Guide ကိုဒါတစ်ခါတော့မောင်းခွင့်ရခဲ့မယ်ဆိုရင်ကျွန်တော်တကယ်ပဲပျော်မိပါပဲဗျာအော်မင်းကငါ့ရဲ့ဒီ CR7 Guide ကိုမောင်းချင်လို့လားဟုတ်ပြီကွာအဲမင်းကငါ့ရဲ့ big fan တယောက်ဆိုမှတော့လေငါမင်းကိုငါ့ရဲ့ဒီအမိုက်စား CR7 Guide ကိုတစ်ခါမောင်းခွင့်ပြုမယ်ကွာဝေါ့တကယ်လား Oh my god ကျွန်တော်တကယ်ဝမ်းသာမိရဲ့ဗျာ iShowSP ခင်ဗျားတကယ်ပဲသဘောကောင်းနေနော်အဲ့ဒါကြောင့်လေခမ ्या က YouTube မှာအောင်မြင်ဆုံး YouTuber ဖြစ်နေရမစမ်းပါဘူးဗျာ။ဘာဖြစ်ဖြစ်ခမ ्या ကိုကျေးဇူးတင်ပါတယ် I chose Pia ။အေးပါကွာရပါရဲ့ကွာ။မောင်းတာတော့မောင်းတော့ဒီ CR7 Guide ကငါဘယ်လောက်ထိကြိုက်လဲဘယ်လောက်ထိတန်ဖိုးထားလဲဆိုတော့မင်းအတိဆုံးတော့အဲ့တော့မင်းအသေးချာလေးမောင်းအပြည့်အစုံမဖြစ်စေနဲ့အထီးကိုင်မဖြစ်စေနဲ့ဟုတ်ပြီလား။အော်ဟုတ်ကဲ့ပါ I chose Pia ကျေးဇူးတင်ပါတယ်ဗျာ။ Okay yes ဒါပဲကွာ။ I chose Pia ငါရဲ့ဒီသူ့ရဲ့အမိုင်စား CR7 Guide ကိုမောင်းခွင့်ပြုလိုက်ပြီကွာ။အေးယော Renato ရဲ့ဒီမှာ CR7 Guide ကတော်မိုက်တယ်ကွာ။ဟိုးဟိုးဟိုးကဲပြောနေရကြပါလေကွာ။ Let's go let's go မြန်ဆုံးမောင်းပြီးတော့ထွက်ပြေးလိုက်ကြစို့ကွာ။ကဲ I just be ကျွန်တော်စပြီးတော့မောင်းဝင်တော့ Oh sorry sorry I just be sorry ပါဗျာကျွန်တော်မမြင်လို့ဗျာ။ပြီးကိုပြီးကိုပြီးကိုစင်မီးရလား Oh my god တော်ပြီပြောယောဤ I just be စီအစမဲ့ကရတော်မိုက်တာပဲကွာ။ယောဤခုချိန်လောက်ဆို I just be ငါ့ကိုတော်တော်လေးကိုတင်းနေလောက်ပြီကွာ။Let's go bye bye กัว I chose be now the Myza CR7 ก้ายงาคูนไหนแกบีกัว I chose be I chose be ดีกว่าตลอดเลยกูอยงเลยได้กองเมกัวงาตู้เยก้ายกูฮู้เมซอตู้อ่ะลงอ่ะไม่ทินดาวกัวเปียวแกตาเวกัวงาเยดีไซน์กาลาเยเชิงไลตอ I chose be งาโลงอ่ะไม่มั่นมิดอกကဲဘာဖြစ်ကွာခုတော့ iChoose ပြီးရောက်တဲ့အမိုင်စား CR7 ကားကိုခိုးနိုင်ခဲ့ပြီကွာအဲ့တော့ဒီ CR7 ကားကိုအိမ်မှာတင်ထားလိုက်ကြစို့ကွာ Let's go Meanwhile တောင်းလေဟေးဦးလေးပြေးတော့ ਈ ငါရဲ့ကောင်ခိုးပြီးပြေးတော့ ਈ ကွာဟေးဦးလေးလိုက်ကြကွာငါရဲ့ကောင်ခိုးပြီးပြေးတော့ ਈ ကွာမေးမေးလေးကွာကိုဒီကောင်တော့ကွာတောင်းပြန်ပြီကွာနောက်တဲ့တကငါရဲ့ CR7 အမိုင်စားကားကိုခိုးခံလိုက်ရပြီကွာကွာငါအယုံလွယ်မိရမှားပြီကွာတော်ပြီတော်ပြီသူပြောတာ तू ကငါရဲ့ pet fan နဲ့နောက်ပြီးတော့ Renato ရဲ့ pet fan နဲ့အဲ့လိုပြောပြငါကရဲ့ CR7 ကားကိုခိုးတာကွာဒီကောင်တော်တော်လေးကိုမာရိုင်းနဲ့ကောင်းမယ်ငါကတော့စေတနာနဲ့ तू ကငါရဲ့ pet fan တရားမလို့ငါသူ့ကိုငါရဲ့ဒီ CR7 ကားကိုမောင်းခွေပြလိုက်တာဘယ်ဥပ္ပါမမေးပြီးတဲ့ငါရဲ့ကားကိုခိုးကြတာကိုကွာတော်ပြီတော်ပြီလူတိုင်းကိုစေတနာနဲ့မတန်တော့ဘူးကွာလူတိုင်းကငါရဲ့စေတနာနဲ့မတန်ဘူးအဲ့တော့ဒီနေ့ကစပြီးတော့ဘယ်ကောင်ငါရဲ့ pet fan တရားပဲပြောပြငါလုံးဝကိုငါရဲ့ CR7 ကားကိုမောင်းခွေပြမှာမဟုတ်တော့ဘူးကွာကွာမေးပြီးတဲ့တကုတ်မင်းပြေးနိုင်တော့ပြေးထားပြီပေါ့ကွာမင်းတွေ့မှတာပြေးတာမင်းငါရဲ့ I show speed ဆိုတဲ့ကောင်ရဲ့လက်ထဲကနေတော့ပြေးလို့လွတ်လိုက်မယ်လို့လုံးဝမထင်နိုင်နဲ့ကွာand the dance and then let's go i show speed ရဒုတိယမြောက် my sa cr7 car ကိုတော့ခိုးနိုင်ခဲ့ပြီကွာခုဆိုရင် i show speed ရကားနှစ်စီးစလုံးကခိုးနိုင်ခဲ့ပြီကွာဟာလုံးဝမယုံကြည်နိုင်ဘူးကွာ i show speed i show speed တနာစီကကောင်းတဲ့ i show speed လေးပါလားကွာအယုံလွယ်တဲ့ကောင်ပဲကွာခုချင်တော့ဆိုသူတော်တော်လေးကိုတင်းနေလောက်ပြီကွာ tomorrow ပြင်းလိုက်တာကွာပြင်းလိုက်တာက
ခုချိန်တော့ဆိုရင် I choose be ရဲတွေကိုတိုင်ပြီးတော့ဒီမျိုးရဲမှာငါ့ကိုအပူတပြင်းလိုက်ရှာနေလောက်ပြီးကွာ I choose be ကတကယ်ကြီးစရာကောင်းတဲ့ YouTuber ပဲကွာဒီကောင်ကသူ့ကိုချင်းထဲတယ်ဆိုတာသူလုံးဝမသိချောက်ဘူးကွာ I choose be fan တွေကတော့ငါ့ကိုစဲနေလောက်ပြီးတင်ပါရဲ့ကွာမတက်နိုင်ဘူးလေကွာအပြစ်ပြပါကွာပျော်စရာကြီးပါပဲ I choose be ကိုဒီလိုမျိုးပညာပေးတာတကယ်ပျော်စရာကောင်းတယ်ကွာဟာပြင်းလိုက်တာကွာဟောက်ပြီငါချင်ရသွားပြီကွာကိုငါ I choose space ကနေခိုးတာတဲ့ CR7 ကားတွေကိုငါတငယ်ချင်းကျော်ကြီးတို့တုတ်ကြီးတို့ Michael တို့ကိုတွားပြီးတော့ကြွားရမယ်ကွာဟုတ်ပြီအဲ့တော့ကျော်ကြီးတို့တုတ်ကြီးတို့ဘာလုပ်နေလဲဆိုတာတစ်ချက်တော့ဖုန်းဆက်ကြည့်လိုက်ပါဦးမယ်အာရဖေရမိုက်ကယ်ဘေးဘာလဲအလွန်ပြောဖေရမိုက်မိုက်ကယ်မင်းတမလဲကွာเองล่ะงาอคูမျိုးเนี่ยกอล์ฟเกมมากอล์ฟใหญ่นี่เลยกว่าอ๋อฮล่ะกอล์ฟใหญ่เนี่ยล่ะเอ๊ะๆบาบาเล่นอะไรบางาบาเปียวไม่รู้เอ๊ะกว่างาคูงามิ้งโกจ้วเสียอะไรชื่อโหลกว่างาบามิ้งงาบาจ้วไม่รู้เลยเอ๊ะงาจ้วเสียชื่อโหลกว่ามิ้งอคูกอล์ฟเกมมากอล์ฟใหญ่เนี่ยล่ะอคูงามิ้งซิโอลาแก่เมกว่ามิ้งไอ้จ๋ามามิ้งตีอ่ะมาบอเอียวบีโอบีอะไรลาแก่ลาแก่โอเคไอ้ตัวอคูไมเคิลก็กอล์ฟกรีนมากอล์ฟใหญ่นี่แหละไอ้ที่ตัวอคูงาไมเคิลซีโอ CR7 ไกโออยู่พี่รอตัวตั้วจวามั้ยกว่าอันนี้นี่งาไม่เนี่ยกว่าอคูไอชูสปีอ่ะตูอคูขันทายาได้ CR7 กาฤโกไล่ชาเนี่ยเนาะตะเกลุตางาดี CR7 กาฤเนี่ยမျိုးเร้โกตั้วไล่มั้ยဆိုရင်งาโกเย่ฤတွေ့တော့งาตะคาเร้ถองจะตั้วနိုင်တယ်กว่าไอ้ตัวงาดีกาฤโกမျိုးเร้มาซี้လို့မရဘူးဟုတ်ပြီကွာအဲ့တော့ငါဒီကားတွေကိုဒီငါ့အိမ်ထဲမှာပဲတင်ထားလိုက်မယ်ကွာအဲ့တော့ငါမိုက်ကယ်စီကိုဒီတိုင်းပဲခြေချင်းပဲလမ်းလျှောက်ပြီးတော့သွားကြစို့ကွာဒူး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 အာဟာဟိုဟိုဟိုဝါဘာဘာဘာခိုင်းလေကွာနင်တို့ငါအဲ့ကားကိုရှင်းနေနေမြင်ဖို့နေကြတော့ပဲနော်ဟာမုံးမလို့ရောဟေဝေအဲ့ဒါ CR7 ကားကြီးနောက်တစ်စီးလာမသိဘူးဟေဟိုဟိုဟိုလောက်တယ်ကွာမုံးမလို့ရော I use speaker CR7 ရဲ့နောက်ထပ်ကားကြီးတစ်စီးကိုဝယ်လိုက်တာထင်တယ်ကွာဟုတ်တယ်ဟုတ်တယ်အဲ့ဒါ CR7 ကားကြီးပဲအဲ့ဒါဆိုရင် I use speaker ဒီဒီ golf green မှာရောက်နေတာဖြစ်တော့တယ်ကွာနင်တစ်ချက်လောက်တေးချောင်းတော့ကြည့်လောက်မယ်ဟုတ်တယ်ကွာဒီမှာCR7 ရဲ့ဒီမှာ logo ကြီးရော oh my god ဟုတ်တယ်ကွာအဲ့ဆို I use speaker ပဲမှာလဲဒီတော့ငါအချင်းနေတစ်ချက်ဒီကနေပုံပြီးကြည့်ရမယ် oh shit ရောဟိုရှင်းမှာလူရအများကြီးပဲကွာမဟုတ်မှလွယ်ရော I use speaker ငါကိုထောင်ချောက်ဆင်တာလားမသိဘူးเนาะဟုတ်ရောလောက်တယ်ကွာဟိုရှင်းမှာတော့လူစိုးတွေလားမသိဘူးเนาะဒီကွာသူတို့ပုံစံကြည့်ရတာ I use speaker security တွေဖြစ်လောက်တယ်ကွာ I use speaker ပဲမှာလဲကွာသူ့ရဲ့ဒီ CR7 ကားကိုဒီနားလေးမှာထားပြောဘယ်မှာနေနေရလဲမသိပါဘူးအချင်းနေတစ်ချက်စောင့်ကြည့်ရမှာပေါ့ကွာ1 hour later မကြာလိုက်တော့ကွာ I choose speed မလာသေးဘူးလားမသိဘူးမြေမောင် I choose speed ဘယ်ရောက်နေလဲကွာအကြာပဲကွာ I choose speed မရှိတော့သူ့ရဲ့ဒီ CR7 ကားကြီးကိုအမြန်ဆုံးခိုးလိုက်တော့မယ်ကြာလို့ကွာโอ้ no อย่าไม่ไปตาบาลุตาเลยกูจะดิงาตายอ่ะทวนซะโอ้ sorry โอ้ sorry I choose be I choose be sorry SMB อ่ะล่ะเปียเฮ้ย I choose be หมอกตัวพี่กูอย่าเปลี่ยนท่าล่ะพี่ no พี่โนก็นี่ไล่ล่ะนี่โอ I choose be เนี่ยปดดีเดแดนโตอ่ะกัวโหตัวตีเลยกัวโอ้ my god โอ้ยตา I choose be นอกแท้อึดเวยจ้าเลย CR7 กายผิดหรอกเจ้ากัวโอ้ยดีกองปนกอกหรอกดี CR7 กายแหวนนี่แหละไม่ตีบ่าวกัวแต่ว่าดีกองงางาตะตะแม่เนี่ยดี CR7 กายไปกินโหลเมียဝယ်ဝယ်တာလားအောင်မိရတယ်ဘာဖြစ်ကွာငါနောက်တဲ့ဒီမှာ I choose be CR7 ကားကိုထပ်ပြီးတော့ခိုးနိုင်ခဲ့ပြီကွာဟင်းဝေဒီကားကြီးကတော်တော်မိုက်တယ်ခင်ဗျာထင်တော့ဟုတ်တယ်ကွာ I choose be ကငါ့ကိုတက်တက်မဲ့ထောင်ချောက်ဆင်တာပဲတော်ပါသေးရဲ့ကွာကတိလေးငါလွတ်သွားလို့ပေါ့ကွာ Oh my god ဟင်းဝေဒီကားကြီးကတော်တော်မိုက်တယ်ကွာဒီမှာ CR7 ရဲ့ logo ကြီးရောโอ้ yes ตาเว้ยกัวแกติดอนอกแท้3ซีเมี่ยว I choose be CR7 Amai Star ไปยอโคนายเก็บอีกัวโหงาลงอ่ะเมียวจีนายอกัว I choose be I choose be ติกองตลอดเลโกอ่ะเรกองเบ้กัวกูจีนายอ I choose be fan นี่งาโซเซนี่ลาวจีนายเตเลไม่ตัดนายอกัวงาแล I choose be fan เบ้กัว I choose be fan ติออกนี่ I choose be โอดิโลเมียวซ่าตะเกเลโกเปียวเสียกองเนกัวฮ่าบายพี่ I choose be ขะมยาเยดี CR7 กายอีด้วยขะมยาตะเกเบ้จีซุติมาริเปียวแกไอ้ตอดีกายโอเอ็งโอถัดไปยอตั้วทาไลจาซุ Let's goMessi like who is there? Ronaldo like who is there? Cristiano Ronaldo, Sui, hey, I just be at the chain list so ကြည့်ရပါ။ Oh oh oh, let's go. ကိုဆိုရင်တော့ I just be Amisa CR7 ကာကြီး3စီးစလုံးခိုးနိုင်ခဲ့ပြီ။ကွာအေးဟိုကားကြီးကတော်တော်မိုက်တယ်ကွာ။ I just be Ronaldo ရဲ့ fans တော့ဒီမှာသူ့ရဲ့ပေါ်တူဂီနိုင်ငံအလံအယောင်နဲ့เนาะအစိမ်းလေးနဲ့အနီလေးနဲ့ပေါ့တော်တော်လေးကိုမိုက်တယ်ကွာ။ကိုချင်လို့ဆိုရင် I just be ငါတော့တော်တော်လေးကိုဒေါ်လာထွက်နေလောက်ပြီ။ဘာလို့လဲဆိုတော့သူ့ရဲ့ Amisa ကား3စီးစလုံးငါခိုးလိုက်တာလေဟာဘာလဲကွာပြောရင်းဆိုရင်ဖုန်းတော်လာနေဘာလို့ပါလဲမဟုတ်ပါလို့ရောမိုက်ကယ်ထင်တယ်ကွာဟာဒါမိုက်ကယ်ရဲ့ဖုန်းနံပါတ်လည်းမဟုတ်ပါလားမင်းကအလွင်လားတတ I choose speed ရဲ့အတန်ပဲကွာအော်ဥပမာကျွန်တော်ကအလွင်ပါအေးငါ I choose speed ပဲ
ငါရဲ့ကားရဲ့ခိုးသွားလဲငါသိရမင်းဘယ်မှာနေလဲဆိုတာလဲငါသိရနော်ဟာအိုကေပါဗျာဒါမဲ့မင်းငါ့ကိုတော့မကြောက်ပါနဲ့ကွာငါက YouTube မှာအောင်မြင်ဆုံး YouTuber တယောက်ဆိုပေမဲ့လဲငါမင်းကိုဒီအတိုင်းရဲကိုတိုင်ပြီးတော့ထောင်မချပါဘူးကွာအဲ့အတွက်စိတ်မပူပါနဲ့အဲ့တော့ငါမင်းနဲ့အပေးယူတစ်ခုလောက်ချင်တယ်ကွာငါအပေးယူလဲဆိုတော့မင်းငါနဲ့ကားမောင်းပြန်ရမယ်ဗျာခမရနဲ့ကားမောင်းပြန်ရမယ်ဟာလားအေးဟုတ်တယ်ကွာမင်းတကယ်လို့ငါကိုမင်းကားမောင်းပြန်နိုင်နိုင်မယ်ဆိုရင်မင်းအခုခိုးထားတဲ့ငါရဲ့အမိုင်စားစီယာ7ကား3စီးစလုံးမင်းကိုပေးမယ်ကွာတကယ်လို့မင်းငါ့ကိုရှုံးခဲ့မယ်ဆိုရင်တော့မင်းအခုခိုးထားတဲ့ငါရဲ့စီယာ7ကား3စီးလုံးငါ့ကိုပြန်ပေးရမယ်ဘယ်လိုလဲဟာဟောဟုတ်ပြီလေကြိုက်တယ်လေကျွန်တော်ကအဲ့လိုမျိုးအပေးယူမျိုးကြိုက်တာဗျာဟုတ်ပြီအဲ့တော့ကျွန်တော်အခုခမရနဲ့ကားမောင်းပြန်ဖို့ဘယ်လိုလာခဲ့ရမလဲအမေဘယ်လိုလာခဲ့ရမလဲဆိုတော့ငါအခုဂုံးချော်တရားပေါ်မှာစောင့်နေအဲ့တော့ဂုံးချော်တရားပေါ်လာခဲ့ဟုတ်ပြီဟုတ်ပြီဝေါအိုင်ရှိုးစပီယာငါနဲ့ကားမောင်းပြန်မယ်ဆိုပါလားဟာဟာဒီဘောင်းကွာအိုင်ရှိုးစပီယာကားမောင်းတယ်လားဟုတ်ပြီကွာငါလိုမျိုးအလွန်ဝင်ုံများ तू ကငါနဲ့ကားမောင်းပြိုင်ချင်နေတယ်ကွာဟုတ်ပြီလေကဲဘာဖြစ်ဖြစ်ကွာ तू ပြောတဲ့အတိုင်းပဲတကယ်လို့ငါသူ့ကိုနိုင်ခဲ့မယ်ဆိုရင်ငါကို तू ကဒီအမိုင်စားကားကြီး3စီးစလုံးပေးမယ်တကယ်လို့ရှုံးသွားမယ်ဆိုရင်တော့အဲသူ့ရဲ့ဒီကားကြီး3စီးစလုံးကိုသူ့ကိုပြန်ပေးရမှာပေါ့ဘာဖြစ်ဖြစ်ကွာတန်ပါရဲ့ကွာဟုတ်တယ်မလားဒါတကယ်လို့ငါဒီပြိုင်ပွဲမှာနိုင်ခဲ့မယ်ဆိုရင်တော့ဒါကခိုးရမဟုတ်ဖ ೇನೆ ဒါသူ့ကိုကားမောင်းပြိုင်ရင်းနဲ့နိုင်လို့ရသွားတယ်ဆိုရဲအတွက်ထိုက်တယ်ပါရဲ့ကွာကဲပြောနေရကြပါရဲ့ကွာခုချက်ချင်း I show me နဲ့တွားပြီးကားမောင်းပြိုင်လိုက်ကြဆိုကွာ Let's goA few moments later. Yeah, ready to send it ဖြစ်ပြီလား။ဖြစ်ပြီဆိုရင် ready 3 2 1. Let's go. Ho ho ho. I should be. ခင်ဗျာမောင်းနိုင်တလောက်တော့မောင်းထားပြီတော့ခင်ဗျာခင်ဗျာကျွန်တော်လိုမျိုးကားမောင်းကျွမ်းတဲ့လူကိုလာပြီးတော့ကားမောင်းပြိုင်ဖို့စိန်ခေါ်ရပေါ့ဟာလား။ Let's go. လာစမ်းပါ I should be. Ho ho ho. ဒါပဲလား။ Yo, I should be. ခင်ဗျာ SP ကဒါပဲလားဟာဟာဟာခင်ဗျာ Oh sorry sorry. Oh my god sorry ကျွန်တော်တမင်တကာလောက်တာမဟုတ်ဘူးနော်။ Oh my god. Let's go. I should be. ခင်ဗျာနမယ်နဲ့လူနဲ့လည်းမလိုက်ပါလားဗျာ။ခင်ဗျာနမယ်ရတာ speed ခင်ဗျာခုကားမောင်းတာ speed ကနေလိုက်တာဗျာ။ Ho ho ho. Let's go.Oh my god, I choose video တမင်တက်တက်လောက်တာမုံတော့သူကသူငါ့ရဲ့ကာယူလာတိုက်ပြော Oh my god, ဟိုရောနောက်ကနေလိုက်လာနေပြီကွာလာစမ်းပါကွာမင်းရမြန်အလွန်ဝင်လာပြီးတော့ကားမောင်းပြိုင်ကျင်လဲဟာလားဟာဟာရှုံးတော့မှာပေါ့ကွာငါအမြဲတမ်းနေတိုင်းကားမောင်းပြိုင်နေတဲ့ကောင်းကွာ Let's go ဟူဟူဟူရောနောက်ကနေလိုက်လာနေပြီအဲရောအိုင်ရှိုးစပီကိုလည်းအထင်သေးလို့မရအောင်နော်သူကတခါလေးကြာရင်တကယ်လဲတယ်ကွာမနိုင်ပြောရင်ငါအထင်တော့အိုင်ရှိုးစပီကအကြံအောင်ဆောင်းနေတာကွာတိလား YouTube မှာဆိုဒီကောင်ကတကယ်ပြောတာတကယ်လဲတဲ့ကောင်တော်တဲ့ကောင်ကွာအဲရောငါအိုင်ရှိုးစပီကိုရှော့တော့လို့မရအောင်ကွာကဲဘာဖြစ်ဖြစ်ကွာရှင်းမှာပန်းတိုင်းတော့ရောက်တော့မှာပဲ Let's go ငါတကယ်လို့ဒါပန်းတိုင်းကိုရောက်ခဲ့မယ်ဆိုရင်တော့ I chose speed ရဲ့ CR7 ကား3စီးလုံးရမှာကွာ Let's go ဟိုရှင်းသားလေးဆိုရောက်ပြီ Let's go Yes ဒါပဲကွာနောက်ဆုံးတော့ပန်းတိုင်းကိုရောက်ခဲ့ပြီကွာ Let's go ကဲဘယ်လိုလဲ I chose speed ကျွန်တော်ကားမောင်းပြိုင်ပွဲမှာခမရအောင်နိုင်သွားပြီနော်ဟုတ်တယ်မလားว้ายဟုတ်ပါတယ်ကွာမင်းအရန်တော်တယ်ကွာကဲတိတော့ငါကလေးအတိုင်းပဲမင်းငါရဲ့ CR7 ရဲ့ကာတုံးစီစလုံးမင်းယူလိုက်တော့ကွာว้าวကျွန်တော်အရန်မဲဝမ်းတာရေဗျာအခုတော့ကျွန်တော်ခမရရဲ့ကားကိုခိုးတာမဟုတ်တော့ဘူးเนาะခမရကိုကားမောင်းပြိုင်တာနိုင်လို့ကျွန်တော်ရတော့တာเนาะဟုတ်တယ်မလားအေးဟုတ်ပါတယ်ကွာအဲနောက်ပြီးတော့မင်းငါရဲ့ဒီကားကိုလည်းယူလိုက်တော့ကွာဘယ်လိုဒီကားကိုယူလိုက်တော့ဟာလားเออเดี๋ยวกว่าอะแล้วส่วนขมย่าตัวก็တော့ขมย่าก็ดี CR7 ก็อยู่ไม่รู้ล่ะငါအတွက်စိတ်မပူပါနဲ့ကွာငါက YouTube မှာအောင်မြင်ဆုံး YouTuber တယောက်လေကွာဘယ်အချိန်ပဲဖြစ်တယ်ငါဒီလိုမျိုး CR7 ကားတွေကိုဝင်နိုင်ပါတယ်ကွာအော်ဟုတ်တာပေါ့ဗျာခင်ဗျား YouTube မှာအောင်မြင်ဆုံး YouTuber တယောက်ဆိုတော့လေခင်ဗျားဒီလိုမျိုး CR7 ကားတွေဝင်နိုင်တာပေါ့ဗျာဘာဖြစ်ဖြစ်ခင်ဗျားတို့တကယ်ပဲကျေးဇူးတင်ပါတယ်ဗျာဝေါအဲ့ဒါဆိုရင်ငါအခုဒါနဲ့ဆိုရင် I show speed CR7 ကား၄စီးစလုံးပိုင်ဆိုင်သွားပြီကွာငါအရင်မဲဝမ်းတာမိတယ်ဗျာကဲဘာဖြစ်ဖြစ် I show speed ခင်ဗျားတို့တကယ်ပဲကျေးဇူးတင်ပါတယ်ဗျာဘာဖြစ်ဖြစ်ဗျာ YouTube မှာအနာတိတ်မဲ့အပြည့်နဲ့ကျွန်တော်တို့ကိုခုလိုမျိုးရည်စရာတွေပျော်ရွှင်အောင်လုပ်ပေးတဲ့အတွက်ခင်ဗျားကိုကျေးဇူးတင်ပါတယ် I show speed တကယ်ပြောရပါခင်ဗျားတခြား YouTuber တွေနဲ့မတူဘူးဗျခင်ဗျားရဲ့ content တွေကလုံးဝ unique ဖြစ်တယ်ဗျာအဲ့တော့ကြောင့်မလို့ကျွန်တော်ခင်ဗျားကိုတကယ်ခေါ်ယူမိတယ်လို့ခင်ဗျားလိုအောင်မြင်တဲ့ YouTuber တယောက်လည်းကျွန်တော်ဖြစ်ချင်ပါတယ်ဗျာအေးပါကွာဟုတ်ပါပြီကွာငါလိုမျိုးအောင်မြင်တဲ့ YouTuber တယောက်ဖြစ်ချင်တယ်ဆိုတော့မင်းစူးစမ်းပေါ့ကွာတခြားလူတွေကပို့ပြီးတော့ကောင်းအောင်လုပ်ရမှာအဲ့ဒါမှဒါမင်းအဲ့လိုမျိုးအောင်မြင်တဲ့ YouTuber တယောက်ဖြစ်မှာကွာအော်ဟုတ်ကဲ့ပါ I just be ရပါဖြစ်ဖြစ်ခုလိုမျိုးခင်ဗျားရဲ့ဒီ CR7 ကားကိုကျွန်တော်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာအဲ့တော့နောက်မှပဲတွေ့ကြတာပေါ့ I just be ရเออเอาไปเอาไปนำมาตุ้ยจ้าป่ะ
โอเคคุณสวยน้องอ่ะไอโชสปีแล้วแท้อามายซากายตะซี้โอแท้ไปแล้วย่าละเกบีกว่าให้เอาไอ้ดีก้าเนี่ยตรอมไม่ได้กว่าโอเคไอ้หยองอ่ะก้านะซี้สรอไปโลลงอ่ะมะเนโอเคกว่าดีก้าโอแล้วตะคอกมาไว้ลาอยู่ไล่ต่อมาไอ้ดอดีเลซี้เหมี่ยวกายโอตะฉะหลอกซี้จิอ่ะบ่แกไอโชสปีเนี่ยจนตั้วละออกมาเปียวนอกขาจะมาส่งจ้าบ่เอ้ยเอาไปกว่านอกขาจะมาส่งจ้าบ่ไอโชสปีอ่ะเมียเนี่ยไอ้หลุเมียวคุยโลกห่าวเนาะไอ้พี่ดาแล้วตู้เนี่ยยูนิคสกินเนเจอร์ตะคู่เว้ยกว่าโอ้ยอไอ้ดีไอโชสปีเนี่ยเลซี้เหมี่ยว CR7 กายอ่ะแล้วตลอดไม่ได้กว่าโอ้ my god อทุอถိတ်တင်เนี่ยအချုံအတက်တင်เนี่ยမိုက်တယ်ကွာငါလုံးဝမယုံကြည်နိုင်အောင် I choose you ကိုအားမောင်းပြိုင်ပုံမှာနိုင်လိမ့်မယ်လို့ဟိုဟို let's go okay အဲ့တော့အခုနောက်တဲ့တစ်ခေါက် I choose you ရဲ့လေးစီးမြောက် CR7 ကာယုံငါရနိုင်ခဲ့ပြီကွာအဲဒါကတော့ခိုးတာမဟုတ်တော့ဘူးเนาะ I choose you ကိုအားမောင်းပြိုင်ပုံမှာနိုင်ရရှိလို့ရသွားတော့เนาะဟဲပြီးတော့ဒီကာယုံကိုလည်းအိမ်ကိုသွားထားချဆိုကွာ let's go okay အခုဆိုရင် I choose you ရဲ့ CR7 ကာလေးစီးစလုံးငါပိုင်ဆိုင်ခဲ့ပြီကွာအဲအဲ့ဒီတော့ငါနောက်ထပ်ဘာထက်လုံးကောင်းမလားငါဒီကားတွေကိုလေးလံတင်ပြီးတော့ရောင်းချလိုက်ရင်ကောင်းမလားကွာတကယ်လို့ဒါငါဒီ CR7 ကားတွေကိုလေးလံတင်ပြီးတော့ရောင်းစားလိုက်မယ်ဆိုတော့ငါလုံးဝကိုမီလီယံနာမဟုတ်ဘီလီယံနာကြီးဖြစ်မှာတော့အသေးချာပဲကွာလို့လို့ရင်ကောင်းမလဲတော်ပါပြီကွာငါဒီကားတွေကိုဒီတိုင်းပဲအမှတ်တရအနေနဲ့ပဲတင်ထားလိုက်တော့မယ်ကွာဘာလို့လဲဆိုတော့ဒီလိုမျိုးကားကကဘာပေါ်မှာတော်တော်လေးကိုရှားတယ်ကွာဟုတ်တယ်မလားတခြားအမိုင်စားပြိုင်ကားတွေကိုဒါဝယ်လို့ရရင်ရမှာအမေဒီလိုမျိုး CR7 ကားတွေဝယ်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးကွာအဲ့တော့ဒီကားတွေအမှတ်တရအနေနဲ့ပဲတင်ထားလိုက်တော့မယ်ဘာလဲကွာဘာလို့လဲငါ့ကိုဘာလို့ပုံစံတာပါလေကြောက်အလိုရင်အလိုရင်ငါ့ကိုကြင်အောင်ကွာတတအိုင်ရှိုးစပီပဲအိုင်ရှိုးစပီခင်ဗျာဘာဖြစ်လို့လဲဗျာအော်ငါငါစီကိုအမြန်ဆုံးလာခဲ့ပါအောင်ကွာဒီမှာငါဒုက္ခရောက်နေလို့ကွာဟာဘယ်လိုခင်ဗျာဒုက္ခရောက်နေလို့ဟာလားအေးဟုတ်တယ်ကွာငါစီကိုအမြန်ဆုံးလာခဲ့ငါအခုမျိုးလဲမှာကွာအော်โอเคပါဗျာဘာလဲကွာအိုင်ရှိုးစပီကဒုက္ခရောက်နေလို့လဲဘာဖြစ်တာလဲမသိဘူးဥမာလို့ तू တခုဖြစ်နေလို့လားပြီကွာအခုအိုင်ရှိုးစပီမျိုးထဲမှာဒုက္ခရောက်နေလို့ပြောတယ်သူစီကိုအမြန်ဆုံးသွားလိုက်ကြဆိုကွာ let's go ရှိုးစပီဘာဖြစ်တာလဲမသိပါဘူးဘာဖြစ်ကွာ तू ကလည်းငါ့ရဲ့ idol ဆိုတော့လဲငါသူ့ကိုကူညီပေးရမှာပေါ့ကွာ let's go I just be ကျွန်တော်ခင်ဗျားစီကိုလာပြီဗျာ1 hour later ဟာဟိုးရှာပါလေကွာအလားအလား UFO ကြီးမလားဟမ်ဟုတ်တယ်ကွာအလား UFO ကြီးပဲ oh my god ဟုတ်တယ်ကွာ UFO ကြီးပဲဟာတာ I just be တခင်ဗျားရဲ့ကင်မရာ oh my god what the I just be ခင်ဗျားရဲ့ကာယိုဟိုမှာ UFO ရဲ့ယူသွားလားဟာလောက်ပါအောင်တကူလောက်ပါအောင်ဟုတ်တယ်ကွာအလိုရငါ့ရဲ့ကာယိုယူသွားပြီလိုက်လိုက်လိုက်အောင်လိုက်အောင်ဟာဘီဟိုဘီဟာဘလို့ပြတာလဲဗျာဘလို့ပြမျိုးခင်ဗျားရဲ့ CR7 ကာယိုဟိုမှာ UFO ရဲ့ယူသွားလဲဟာလိုက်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 ဟာမဖြစ်ဘူးမဖြစ်ဘူးဟာသွားပြီကွာအဲ့ UFO ရဲ့ဘယ်ရောက်သွားလဲကွာအကြောက်ရတယ်ကွာယောဟာမမီတော့ဘူးမမီတော့အိုင်ရှိုးစပီဟိုမှာအဝေးထွက်သွားပြီကွာဟာဘလို့ပြတာလဲကွာဘလို့ဖြစ်ပြီးခင်ဗျားရဲ့ကာယိုဟိုမှာ UFO ရယူသွားတယ်ဘလို့ဖြစ်ရလဲကွာနေပါဦးဟာရောက်ရဟိုဝေးထွက်သွားပြီကွာဟာ I just be I just be ခင်ဗျားအစင်ပြေလားဗျာဟာဘလို့ဖြစ်ရလဲဗျာခင်ဗျားရဲ့ CR7 ကာယိုဘလို့ဖြစ်ပြီး UFO ရယူသွားတယ်ဗျာဒီမောင်ဟာဘလို့ဖြစ်နေကြလဲမဟုတ်မှလို့ရောအိုင်ဂျိုးစပီနဲ့ဂျိုဂျိုသားရင်နဲ့ဟာရံဖြစ်နေကြလားအိုင်ဂျိုးစပီခင်ဗျားရှောက်ပြီးတော့ချိန်မနေနဲ့တော့ဟိုမှာဟို UFO ကြီးကသူတို့ဟိုတခြားဟိုဂျိုးပေါ်တောင်ရောက်နေလောက်ပြီဗျဘလို့ဖြစ်ရလဲဗျကျွန်တော်ပြောပါအောင်ဗျအေးကွာငါလည်းအခုဒီမျိုးထဲမှာမုံစားမလို့ဆိုပြီးမုံဆိုင်နဲ့ဝင်နေတော့ကွာအမှငါအပြင်လဲထွက်ကြည့်လိုက်တော့ငါရဲ့ဒီကားရော UFO ကြီးကယူဖို့ကြမ်းစီနေရကွာအဲ့ဒါနဲ့ပဲငါမင်းကိုချက်ချင်းဖုန်းဆက်လိုက်တာလေဟာဟုတ်တယ်ဗျဘလို့ဖြစ်ရလဲဗျ UFO ကြီးခင်ဗျားရဲ့အိုးဘလို့ဖြစ်ပြယူသွားလဲဗျာအဲအဲ့ဒါတော့ငါလည်းတေချာမသိဘူးကွာကြည့်လိုက်ပါဦးကွာငါရဲ့နောက်ထပ်ကားအစ်တစီဆုံးရှုံးလိုက်ရပြီကွာဟာဟုတ်တယ်ဗျာကျွန်တော်တကယ်ပဲစိတ်မကောင်းဖြစ်မိရဲ့ဗျာခင်ဗျားအဲ့ဒါအကြောင်းမပြောပါနဲ့ကျွန်တော်ခင်ဗျားရဲ့ကားရေးဒါပေးလိုက်ရင်ဒီလိုဖြစ်မှာတော့မဟုတ်ပါဘူးဗျာအော်ဒီပါကွာဘာဖြစ်ကွာအခုလိုမျိုးအချိန်ပြီးငါကကိုညီပြရဆိုမင်းကိုကျေးဇူးတင်ပါတယ်အာရရဗျာကျေးဇူးတင်စရာမလိုပါဘူးဗျာအဲခင်ဗျားရဲ့ဟိုမှာ CR7 ကား UFO ယူသွားတာကိုကျွန်တော်တကယ်ပဲစိတ်မကောင်းဖြစ်မိပါတယ်ဗျာအော်ရရကွာအဲ့တော့စိတ်မပူပါနဲ့ကွာအဲ့လိုမျိုး CR7 ကားတွေကိုနောက်ထပ်အစီးတရားလောက်ငါဝယ်လို့ရတယ်ကွာအဲ့တော့စိတ်မပူနဲ့ဟောဟုတ်ပါပြီဟုတ်ပါပြီကဲကဲအဲ့တော့အခုကျွန်တော်ခင်ဗျားကိုကူညီပေးပြီးသွားပြီဆိုတော့ရပြီမလားအေးရပါပြီကွာဘာဖြစ်မင်းကိုကျေးဇူးတင်ပါတယ်ဟောဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ကျွန်တော်လည်းလှုပ်ရှားလေးရှိလို့ကျွန်တော်သွားလာအောင်မယ်အဲ့ဒါနဲ့အရောင်မင်းငါရဲ့ဟို CR7 ကားလေးစီးရောအော်အဲ့ CR7 ကားတွေလားအဲ့ကျွန်တော်အမတ်တရအနေနဲ့ကျွန်တော်အိမ်မှာတင်ထားပါတယ်ဗျကျွန်တော်မရောင်းစားပြစ်ပါဘူးအော်အေးပါကွာဟုတ်ပါဟုတ်ပါငါမင်းကိုငါရဲ့ကားရောင်းစားပြစ်လိုက်ပြီချင်းဗျာအာရောင်းစားစရာလားဗျကျွန်တော်ပြောခဲ့သလိုပဲကျွန်တော်ကခမရဲ့ Big Fan တယောက်ပါနောက်ပြီး Ronaldo ရဲ့ Big Fan ပဲဗျအဲ့ကြောင့်မလို့ကျွန်တော် CR7 ကားတွေကိုအမတ်တရတင်ထားတာပါမရောင်းစားပြစ်ပါဘူးစိတ်မပူပါနဲ့အော်အေးပါဟုတ်ပါဟုတ်ပါဟုတ်ကဲ့ပါကဲဒီတော့နောက်မှာပဲစုံကြတာပေါ့ I just be
ရောက်ရင်ငါလုံးဝမယူချင်တော့ဘလို့ဖြစ်ပြီးတော့ iChosby ရဲ့ကားကြီးက UFO တွေပါတော့ ਆ လေကွာအမဟိုဂျိုးသားတွေက iChosby ကိုတိတ်ပြီးတော့ကြည့်မရဘူးထင်တယ်ကွာအဲ့ဒါကြောင့်မလို့ iChosby ရဲ့ကားကြီးကိုမတော့ဖြစ်တော့တယ်အဲဘာဖြစ်ကွာငါတနေ့တလောက်တော့ iChosby ကိုကူညီလိုက်ခဲ့ပြီပဲဒါမှလည်းကွာဟိုမှာ UFO ကြီးက37ကားကြီးကိုမတော့ငါလည်းမတတ်နိုင်ဘူးကွာအဲ့ဘော်ကြီးတီတော့မလိုက်နိုင်ဘူးတကယ်အဲ့ဒီတော့ငါလည်းနည်းနည်းလေးပင်ပန်းနေဆိုတော့ဒီနေ့တော့အိမ်ပြန်ပြီးတော့အားကြီးလိုက်တော့မယ်ကွာ tomorrow ရုပ်ရည်ကတော့လုံးဝ perfect ဖြစ်သွားရင်အဲ့တော့ body တောင်းဖို့ပဲကြံတော့တယ်ကွာဟဲ့ဟဲ့ဟဲ့ဟောပြင်လိုက်တော့ကွာအိမ်မှာတရားကိုဆဲကိုကျင်တော့ဆိုရင်ငါ့ရဲ့ idol ရဲ့ i choose speed body များလုံနေတော့ပြီလေသူကတော့ i choose speed ကတော်တော်လေးကိုသဘောကောင်းနေကွာသူ့ရဲ့ဒီလောက်အမိုင်စာတန်မိုးကြီးရဲ့ CR 7 guy ကိုတောင်းမှငါ့ကိုပေးရဆိုတော့သူကတော်တော်လေးကိုသဘောကောင်းနေ YouTuber ပဲကွာ YouTube မှာသူအောင်မြင်တာလည်းမဆန်းပါဘူးကွာဒီလိုမျိုး YouTuber ရင်ငါတို့ကဘာပေါ်မှာသူများများရှိစေချင်တယ်ကွာအဲ့လိုမျိုးလူတွေကိုကူညီပေးချင်တဲ့ YouTuber တွေလေအဲ့လို YouTuber ရှိမှသာငါတို့လူတွေလည်းပျော်စရာတွေနဲ့ပြည့်နေနေပါပဲကွာဟာပြင်လိုက်တာကွာကဲအဲ့ဒီတော့အိမ်မှာလည်းဘာလုပ်စရာမရှိရောဆိုတော့ I choose speed ရဲ့ YouTube video လေးတော့ကြည့်လိုက်ပါအောင်မယ် I don't know bro I might never use this one to be honest like this is like a fucking I don't know what I choose speed are now turn wow mansion a you ဝင်လိုက်တာပဲကွာ oh my god yo we I choose speed and mansion a တော်တော်လေးကိုဝိုက်တာပဲကွာအချီးပဲကွာ wow I choose speed တကယ်တထည်ပဲကွာမနေ့ကမှသူ CR 7ရဲ့အမိုင်စားကားကိုဝင်လိုက်တာအခုဒီနေ့လည်းနောက်ထပ်အမိုင်စား mansion a အချီးကိုဝင်လိုက်တာပဲကွာ oh my god wow ဟုတ်ပြီကွာအဲ့တော့ငါ I choose speed ရဲ့အင်ဂျီအစီအုံကအလဲသွားတင်တယ်ကွာဘယ်ရော I choose speed ရဲ့ mansion a ဘယ်မှာရှိလဲဆိုတာGoogle ကနေတစ်ချက်ထောက်ကြည့်ရမယ်။အော်ဒီနေရာလား။ဟာဒါပင်လယ်ထဲကဟိုကမ်းခြေပေါ်မှာပဲကွာ I choose speed mansion အင်ကြီးက။ဟုတ်ပြီကွာ။အဲ့တော့ I choose speed နဲ့ငါနဲ့တငယ်ချင်းဖြစ်သွားရေဆိုတော့ I choose speed mansion အင်ကြီးစီကိုအလဲသွားကြဆုပ်ကွာ။ I choose speed mansion အင်ထဲမှာဘာတွေများရှိမလို့ဆိုတော့ငါအရင်မဲ့သိချင်နေပြီ။ကဲ I choose speed ရေကျွန်တော်ခမားစီကိုလာရင်နော်။အဲစိတ်မပူပါနဲ့ဗျာ။ခမားရေ mansion အင်ကြီးရကနေဘာမှမခိုးပါဘူးဗျာ။ကျွန်တော်ဒီတိုင်းမဲ့အလဲလာရုံတက်တက်ပါပဲ။အဲ့လိုတော့ပြောလို့မရဘူးလေဗျာ။တကယ်လို့ကျွန်တော်ခိုးကျင်တာရှိရင်တော့ခိုးမှာเนาะ Let's go I just be a mansion AG ဆိုရယ်အလဲသွားချက်ဆိုကွာအဲ့ငါရဲ့ကားကိုတေချာစောင့်ကြည့်တာเนาะငါရဲ့ဒီ mansion AG ရဲ့ကိုဘယ်သူလာလာအိမ်ထဲဝင်ခွင့်မပြုနဲ့ဟုတ်ပြီလားဟုတ်ဟုတ်ကဲ့ဆရာအေးဟုတ်ပြီဟောမှာတွေ့ပြီအာအိမ်ကြီးอ่ะ I just be a mansion AG ပဲဖြစ်တော့ဆယ်ကွာဟုတ်တော့တယ်ဟုတ်တော့ဆယ် Yo let's go I just be ကျွန်တော်ခမားစီကိုလာပြီနော် Wow I just be a mansion ကြီးတော်တော်လေးကိုကြီးရပဲကွာအကြီးပဲကွာ I just be I just be ရှိတာရမင်းဘယ်သူလဲကွာမင်းဒီဘာလာလောက်ကြလဲအဲကျွန်တော်က I just be ရဲ့တငယ်ချင်းပါဗျာ I just be ရဲ့တငယ်ချင်းဟာလာရော I just be ကသူ့ရဲ့အိမ်ရောဘယ်သူလာလာဝင်ခွင့်မပြုနဲ့လို့ပြောထားတယ်ကွာအဲ့တော့မင်းခုချက်တင်ဒီကနေဆွတ်သွားလိုက်စမ်းအာဘယ်လိုလဲဗျာကျွန်တော် I just be နဲ့တွေ့ဖို့လာတာဗျာကျွန်တော်က I just be ရဲ့တငယ်ချင်းလို့ပြောပြပါလားဗျာဟေ့မရောတငယ်ချင်းဖြစ်ဖြစ်ပါဖြစ်ဖြစ် I choose be ကသူ့ရဲ့အိမ်ထဲကိုအဝင်မခံနိုင်ဘူးတဲ့ဟာဘယ်လိုလုပ်ရမလဲဗျာဟာတခုလုံးမှဖြစ်မယ်ကွာ I choose be ကသူ့ရဲ့အိမ်ထဲကိုအဝင်မခံဘူးတဲ့ဗာလဲကွာဟာဟိုမဟိုမဟိုမလားမသိဘူးဟုတ်တယ်ကွာဟိုမဟိုမ I choose be တရားထိုင်နေရမယ်ပြော I choose be I choose be ကျွန်တော်အလွယ်လေးဗျာကျွန်တော်မှတ်မိရမလားဘာမှလည်းပြန်မပြောပါလားဘယ်လိုလုပ်ရမလဲဟာငါဒီထဲတော့ဘယ်လိုဝင်ရပါမလဲ I choose be ရလဲကွာငါခေါင်းနေအောင်မကြောက်ဘယ်လိုဖြစ်တာလဲကွာဒီကောင်ပြောင်းလဲသွားလားငါခေါ်တော့မကြားကြအောင်ဟန်ဆောင်တာလားမသိဘူးဟောဟုတ်တော့တယ်ကွာဒီကောင်ကတော့မကြားကြအောင်ဟန်ဆောင်တာအဲ့တော့ငါဒီမန်ရှင်အိမ်ရဲ့ကိုဘယ်လိုဝင်ရမလဲဆိုတာငါတစ်ချက်စဉ်းစားရမယ်ကွာမြောက်ပြီဆိုတော့ငါဒီကနေတစ်ချက်လောက်ပတ်ကြည့်ရမယ်ကွာ Oh shit အော်မာတော့ security တွေအများကြီးရှိရဲ့ဒီကငါဒီကနေတစ်ချက်ကြည့်ကြည့်ရမယ်Oh my god. Oh ရေးတယ်ကွာ။ကာပေါ်ကနေအောက်ကိုပြုတ်ကြနေသေးတယ်။အိမကွာခုနကကြမပြုတ်ကြဘူး။ငါလာမှပြုတ်ကြ။ Oh shit. အဲ့ဒါဘာကြီးလဲ။ Holy yo, I choose be now that CR7 Renault ရဲ့ကားကြီးပဲကွာ။ဒါ Ferrari brand နဲ့ဟာ။ Yo, I choose be ဒီမှာ Renault ရဲ့ကားကြီးဘယ်နဲ့စီးလောက်ရှိနေရလဲကွာ။ငါကကျွန်တော်ဒီတစည်းနဲ့ဆိုရင်အလုံးပေါင်း6စီးလောက်ကိုရှိနေပြီကွာ။ပေးတော့ငါဒီ I choose be မတည်တော့ဒီ CR7 ကားကြီးကိုငါခိုးရမယ်ကွာ။ငါလည်းမတတ်နိုင်ဘူးလေ။ I choose be ကပြောင်းလဲသွားတယ်လေ။ဟုတ်တယ်မလားအဲ့တော့သူပြောင်းလဲမှာတော့လည်းငါလည်းသူ့ရဲ့ကားကိုခိုးရမှာပေါ့ကွာအဲ့ကြောင့်ငါဒီ security ကိုဘယ်လိုလုပ်ရင်ကောင်းမလဲဟောပြီအကျဉ်းရသွားပြီကွာငါဒီ security ကို stand gun နဲ့မေ့လေအောင်လုပ်လိုက်မယ်ဟိုက်ရှော့ဆန်းကွာအမမေးစမ်းဟိုက်ရှော့ဆန်းကွာ oh no I just be the die oh my god oh I just be ငါမြင်သွားရလားမသိဘူး I just be oh shit what the hell ဟောပါပါပြတယ်ကွာ
Oh, but okay, yeah. I chose to be. Oh, no, I chose to be. Then I pick an air. No, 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 I chose to be. I'm so good. Yeah, man. Oh, yeah, it's too low. Yeah, this is about to be. Yeah, I'm going to go to the top. I'm going to go to the top. Oh, my God. What the hell? I'm going to go to the top. I'm going to go to the top. I'm going to go to the top. Yo, gua, kena pi dah lekwa. Tiga sen, oh, jauh lekwa. Yo, amat tiga sen gua. Yo, amat tiga itu gua. Yo, gua amat tiga sen. Ini kau itu dah maya ni kau ni bala. Ayo subi, kena sembia lah dia. Hatu wadi dia. Ayo, anu bala. Kau kulan ni kau ni biar tuan, tidak jitu tu maya gua. อ่ะยาวเลยเปียไอ้โจสปีบลูพิดาเลยเปียเค้าเนี่ยไอ้ลูเนี่ยเค้าเนี่ยเอาเปลี่ยนไปแล้วตัวที่กว่ามีอาชีพมียาวหน่อยนั่นแกโหลงาอัตตัญญาควาโหดเปียบลูพิดาเลยจนเราอาชีพมียาวหน่อยแกเลยสวยเนาะเค้าเนี่ยดีลูเนี่ยตัดโหลเค้าเนี่ยตีแล้วมาเปียอ่าเค้าเนี่ยอะไรจําโหลเค้าเนี่ยไอ้ลูเนี่ยไม่ยอมเต็มมุเนาะเค้าเนี่ยไอ้ลูยงเนี่ยเค้าเนี่ยเอาเปลี่ยนแต่ตัวไหนเนี่ยเปียไอ้กว่าลงมาไม่ทันเอากว่าตั
YouTube မှာကြည့်နေတဲ့ခမားရဲ့ဗီဒီယိုတွေ့လို့ဗျာအဲ့ဒါနဲ့ခမားနဲ့တွေ့ကျင်တာနဲ့ကျွန်တော်ခမားရဲ့အိမ်ကိုလာခဲ့တာပေါ့ဗျာရောအေးပါကွာဒါနဲ့ငါအိမ်ကိုမင်းကဘာလာလို့တာလဲဟောဒီတိုင်းလာလေတာပါစိုးနေဗျာခမားနဲ့တွေ့ကျင်လို့ပေါ့ဗျာဟောအေးပါဟုတ်ပါပြီကွာဟုတ်ပါပြီဟုတ်ပါပြီကဲကွာဘာဖြစ်ခုလိုမျိုးငါ့ကိုကူညီပေးရတဲ့မင်းကိုကျေးဇူးတင်ပါတယ်ဒါနဲ့ iShow Speed ခမားဟိုရှိရအဲ့ဒါခမားအစ်စ်ဝယ်ထားရဲ့ CR7 ကာယီနောက်တက်တစီးလာအေးဟုတ်တယ်ကွာအဲ့ဒါငါအစ်စ်ဝယ်ထားလေဝါခမားမှာ CR7 ကာယီဘယ်နဲ့စီးလောက်ရှိနေရလဲဗျအဲဒါနဲ့ဆိုရင်ကျွန်တော်ဒီတစီးနဲ့ဆိုရင်ခမား CR7 ကာ6စီးလောက်ကိုခမားရှိနေပြီနော်အေးဟုတ်တယ်ကွာငါက CR7 ပေးတန်ဆိုတော့လေငါအဲ့လိုမျိုးကာယီကိုလည်းတင်းလောက်ကငါအရင်မဲ့ဝါနာပါလေအဲ့ဒါကြောင့်မို့ငါဝယ်ထားတာပေါ့อ๋อโหดတယ်ဗျာကျွန်တော်ခင်ဗျားကိုတကယ်ပဲအားကြမိရဲ့อ๋อအေးပါကွာဘာဖြစ်ငါ့ကိုခုလိုမျိုးကူညီပေးရတဲ့အတွက်မင်းတကယ်လို့ ICR 7ကားကြီးကိုလိုချင်နေဆိုရင်မင်းယူလိုက်တော်လေဗျာအဲ့ ICR 7ကားကြီးကိုခင်ဗျားကျွန်တော်ကိုပေးရလို့ပြောရတာအေးဟုတ်တယ်ကွာငါရဲ့ကားရဲ့တန်ငါအတက်ကပို့ပြီးတော့တန်မိုးကြီးရဲ့လေမင်းကငါရဲ့အတက်ကိုကယ်ခဲ့တော့မင်း ICR 7ကားကြီးကိုမင်းယူလိုက်တော့ကွာငါဘယ်အချိန်မှဖြစ်ဖြစ်ဒီလိုမျိုး CR 7ကားကြီးကိုခဏတိုင်းဝယ်လို့ရရဲ့ကွာอ๋อကျွန်တော်တကယ်ပဲဝမ်းတာမိပါတယ်ကျေးဇူးတင်ပါတယ် iShow Speed ရေအေးရရဲ့ကွာဟုတ်ကဲ့ပါကျေးဇူးပြုခင်ဗျာတခုလိုအပ်တာရှင်ခင်ဗျာကျွန်တော်ဖုန်းဆက်ပြီးအကူအညီတောင်းပါကျွန်တော်အချိန်တန်းအားပါတယ်ဗျာဖြစ်နိုင်တယ်ဆိုရင်ကျွန်တော်ခင်ဗျာရဲ့ကိုယုံတော့လုပ်ပေးခြင်းနဲ့ဗျာကျွန်တော်လည်းအိမ်မှာဘာမှအလုံးမရှိရနဲ့အော်အေးပါကွာဟုတ်ပါတယ်ဟုတ်ပါတယ်တကယ်လို့ငါအကူအညီလိုအပ်တာရှင်မင်းကိုဖုန်းဆက်ပြီးပြောပါမယ်ဟုတ်ကဲ့ပါကျေးဇူးပြုအဲ့ဆိုကျွန်တော်နောက်ကြမှာစုံကြရပါပေါ့ဗျာအေးဟုတ်ပြီဟုတ်ပြီအော်မင်းကငါလိုလာပြီးတော့ခွေးလိုမျိုးဟောင်းနေရပေါ့ဟာမင်းငါလိုမျိုးမဟောင်းတတ်ပါကွာဒီလိုမျိုးဟောင်းရရဲ့ကွာอ๋อဟုတ်ပါတယ်ဗျာ I just be ကျွန်တော်ခင်ဗျားတော့တော့ခွေးလိုမျိုးမဟောင်းတတ်ပါဘူးဗျာအေးရောက်ပြီးရောက်ပြီနောက်ခါကျမှစုံကြတာပေါ့ဗျာ Wow I just be ငါ့ကိုသူ့ရဲ့နောက်ထပ် CR7 ကားကြီးကိုထပ်ပြီးတော့ပေးလိုက်ပြီကွာဟိုးရော်ဒါ Ferrari brand ကွာဟိုးရော်ဒီကားရဲ့တော်တော်မိုက်တယ်ကွာ Let's go okay ပြောနေရကြပါရဲ့ကွာခုချက်ချင်း CR7 ရဲ့ကားကြီးကိုမောင်းလိုက်ကြစို့ကွာ Let's go ဟူးဟူးကဲ I just be ကျွန်တော်သွားလာအောင်မယ်ပြို့အေးရောပြောပြီနောက်ခါကျမှစုံကြတာပေါ့ Wow I just be ရဲ့ဒီ CR7 ကားကြီးကဘယ်လောက်မိုင်လဲဆိုတော့စမ်းမအောင်ကြည့်မယ်တန်းအိုးရှင်းလုံးတိုင်းရှင်းလုံးတိုင်း No What the hell Oh my god ဟိုယောကြီးဟာရှင်းပေါ်မှာမောင်းလို့ရတယ်ဟာဟိုယောကြီး I just be ရဲ့ CR7 ကားကြီးကရှင်းပေါ်မှာမောင်းလို့ရတယ်အိုးဟိုယောကြီးဒါကြီးတော့တော်တော်လေးကိုမိုက်တော့ကြီးကွာငါလုံးဝမယုံချင်ငါရေကိုနစ်သွားမယ်ထင်တော့ဘယ်ဟုတ်ပါမလဲကွာဟိုယောကြီး I just be ရဲ့ CR7 ကားကြီးကဒီထဲမှာတော့မောင်းလို့ရတယ်။ဟိုဒါကြီးကတော်တော်ကြီးကိုကြမ်းတော်ကြီးကွာ။ Let's go ။ပြော I choose be ဘာဖြစ်ခင်ဗျားကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ခါကြမှာစုံကြရပေါ့ဗျာ။ Let's go ။နောက်ဆုံးတော့ I choose be ရဲ့6စီးမြောက်နောက်ဆုံး CR7 ကားကိုငါချနိုင်ခဲ့ပြီကွာ။ပိုင်ဆိုင်ခဲ့ပြီကွာ။ဟိုဟိုဟိုရေပေါ်မှာမောင်းနေတစ်ချက်ရှိုးလိုက်တော့ဟိုဒါကြီးရောရှေ့ကျမ်းသွားပြီ။ဟိုမဘာဖြစ်ကွာဒီနေ့တော့ငါ့ရဲ့ idol I show speed နဲ့တွေ့ခဲ့ရတယ်လို့ I show speed CR နဲ့ CR7 ကားတွေကိုပိုင်ဆိုင်နိုင်ခဲ့တဲ့အတွက်ငါကတော့တကယ်ပဲဂုဏ်ယူမိတယ်ကွာ။ငါတကယ်ပဲဒီနေ့ကငါ့ရဲ့အပျော်ရှင်ဆုံးနေ့လို့လည်းပြောလို့ရမယ်ကွာ။ဟာဟာကြည့်လိုက်ပါဦးကွာ I show speed ရဲ့ CR7 ကားကြီးရေပေါ်မှာတော့မောင်းလို့ရတယ်။Let's go အဲ့တော့ဒီ6စီးမြောက် CR7 ကားကြီးကိုလည်းအမတ်တရအနေနဲ့အိမ်မှာတွားပြီးတော့တင်ထားလိုက်ကြစို့ကွာ။ Let's go
Now so no, I show speed. See ya seven, Gabon Chelsea's long, I buy some gay, go, Gibon, go, Huyo, I show speed, see ya seven, guy, totally go mine, Rodima, Renato, a Locorio, Portugui, to my Nanga, Locorio, totally go mine, the gua, and Danes Gamasan, D, I show speed, see ya seven, guy, coke, and Mopuno, I show speed, and I go be, I know, hey, hello, my bio, so in our, I show speed, fanny, and I'll say, you, my hey, or I buy you, go, Dinero, you two, my army, and so you two, but the outfit, and I do. I choose B S C R 7 kali agong long hu long ah. I choose B C R ni lassong ya ke yu gua. Ai dui jam long ah de ke we gong yu mi de gua. Sei mu bu wan ni ah di ga li gu mi yang sa bie bao. Ah ga I choose B ye bie fan diao pi de lu. Ren dui ye bie fan diao le pi de. Ai dong ah di I choose B S C R 7 kali gu amat dia ane ne ah ima we ting ta lai me. Hehehe. Ai nong ah do super hero ye kali Power Ranger kali gu ku ke bu ye gua. Di kau ma kaba jo YouTuber I pi de I choose B ye kali gu ah.လက်ဆောင်အနေနဲ့ရခဲ့ရကျွမ်းငါကွန်ဟာတကယ်ပဲကွန်ယူမီတလို့အရင်နဲ့ပြောရကွာဟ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 
ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့GTA 5 ထဲမှာကျွန်တော်တို့ YouTube မှာအအောင်မြင်ဆုံး YouTuber ဖြစ်တဲ့ကျွန်တော်ရဲ့ Idol ကြီး iShow Speed ရဲ့ CR7 အမိုင်စာကားတွေကို iShow Speed CR နဲ့ကျွန်တော်လက်ဆောင်ရခဲ့တာဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့ Bro ရောဒီ iShow Speed ရဲ့ CR7 ကားတွေထဲမှာဘယ်ကားကိုအကြိုက်ဆုံးလဲဆိုတာ comment section မှာလည်းမှတ်ခဲ့ပြအောင်ခင်ဗျာ iShow Speed ရဲ့ big fan တွေရှိရယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like လေးနှိပ်ခဲ့ပြီးရော subscribe လေးတစ်ယောက်တစ်ချက်နှိပ်ခဲ့ပြီးပါအောင်ခင်ဗျာကြည့်ကြည့်ပေးရကြားချောင်းကိုကြည့်စမ်းပါခင်ဗျာ bye bye